ရင်းနေပြည်နယ်ဒီမော့ဆိုမြို့မှာနှစ်နှစ်ခွဲကြာတက်ဆွဲထားတဲ့စစ်ကောင်စီတပ်သားတွေဟာမြို့ကိုဆုံးခွာသွားပါပြီ။တစ်လေးလုံးစစ်စင်ရင်နဲ့အတူမြို့တော်လွိုင်းကော်ကိုတိုက်ခိုက်ခဲ့တဲ့တော်လိုင်းအင်အားစုတွေကဒီမော့ဆိုမြို့ပေါ်ကိုလည်းဝင်ရောက်တိုက်ခိုက်ခဲ့ပါတယ်။တိုက်ပွဲအတွင်းနှစ်ဖက်ထိခိုက်ဒေဆုံးတဲ့အရေအတွက်ကတော့မသိရသေးပါဘူး။စစ်ကောင်စီတပ်တွေဆုံးခွာပြေးခဲ့တဲ့နိုဝင်ဘာလကုန်ပိုင်းကစလို့တော်လိုင်းတပ်တွေကဝင်ရောက်ထိန်းချုပ်လိုက်တာပါ။တရင်ဘက်နှစ်ခုကြာမြင့်တဲ့ဒီမော့ဆိုမြို့ပေါ်ကတိုက်ပွဲတွေမှာစစ်ကောင်စီစခန်းတချို့တိုက်ခိုက်ခံရတယ်လို့တချို့စခန်းတွေကစစ်ကောင်စီတပ်သားတွေလည်းစခန်းဆွန့်ခွာပြေးကြတယ်လို့ဒေသရင်းတော်လှန်ရေးတပ်ဖွဲ့တစ်ခုဖြစ်တဲ့ဝင်းပလွေစစ်ကြောင်းကတပ်ဖွဲ့ဝင်တွေကပြောပါတယ်။ဒါပေမဲ့ဒီမော့ဆိုမြို့နယ်ငွေတောင်ခြေဆိုင်စစ်ကောင်စီတပ်ခလာရ102နဲ့ခမာရ420တပ်စခန်းတွေမှာတော့စစ်ကောင်စီတပ်သားတွေရှိနေတယ်လို့သိရပါတယ်။2021ခုနှစ်မေလ21ရက်နေ့ကဒီမော့ဆိုမြို့ပေါ်ရက်ွက်ပြီးမှာစစ်ကောင်စီတပ်နဲ့ Grenade တော်လှန်ရေးအင်အားစုတွေတိုက်ပွဲဖြစ်ပွားခဲ့ပါတယ်။ရေစခန်းအစိုးရအဆောက်အုံတွေသာမကလူနေအိမ်နဲ့အထက်မြင့်အဆောက်အုံတွေမှာပါစစ်ကောင်စီတပ်ကအခိုင်အမာတက်ဆွဲခဲ့ပါတယ်။မြို့ကိုဆုတ်ခွာသွားကြချိန်မှာပျက်စီးချိန်မှနေတဲ့လူနေအိမ်တွေမီးလောင်ပြင်းတွေခံတပ်ပြုတ်လောက်ခဲ့တဲ့နေရာတွေနဲ့ကြီးစံရာတွေပြည့်နေတဲ့အဆောက်အုံတွေကိုမြန်မာမှာရှိနေတဲ့မြန်မာနောင်တဲ့နောက်ပေးပို့တဲ့ရုပ်တံမှတ်တမ်းတွေမှာတွေ့ရပါတယ်။ဒါအပြင်ချက်ပြုတ်စားတောက်ခဲ့တဲ့ပကံခွက်ရောက်တဲ့နဲ့စွန့်ပစ်ခဲ့တဲ့ယူနီဖောင်းတွေလည်းတွေ့ရပါတယ်။နိုဝင်ဘာ17ရက်နေ့ကတော်လိုင်းအင်အားစုတွေထိုးစစ်ဆင်နေတဲ့မြို့တော်လွိုင်းကော်မှာတော့စစ်ကောင်စီရဲ့အုပ်ချုပ်ရေးရန်နေရာပြတ်သွားပြီဖြစ်ပြီးမြို့ဧရိယာထပ်ဝက်ကျော်ကိုစစ်ကောင်စီကလက်လွတ်လိုက်ရပြီဖြစ်ပါတယ်ခင်ဗျာ။